အားလုံးမင်္ဂလာပါမြန်ဒီတကတော့ grade 1သင်ခန်းစာလေးက 1C grammar လေးကိုရှင်းပြခြင်းပါတယ် 1C grammar မှာဆိုရင် modal auxiliaries ပေါ့နော်ဒီ modal auxiliaries ဆိုတဲ့ having verb ပေါ့အများသိတဲ့ having verb ဆိုတဲ့ modal verb လို့လည်းသိကြတယ်သုံးလုံးဖြစ်တဲ့ can ရယ် should ရယ် must ရယ်ဒီသုံးလုံးအကြောင်းကိုရှင်းပြမှာဖြစ်ပါတယ်ဒါဆိုရင်ပထမဆုံးကျွန်တော်သင်ခန်းစာလေးကိုကြည့်လိုက်ရအောင် can ရယ်ပုံစံလေးပေါ့နော်ကဲမှာဆိုရင်ပုံစံ3မျိုးရှိပါတယ်ဒီ3လုံးစလုံးမှာပုံစံ3မျိုးရှိပါတယ်သူက affirmative affirmative ကကြတော့ဟုတ်မှန်အကြောင်းဝကြပေါ့နော် statement form လို့လည်းပြောလို့ရတယ်ဟုတ်အကြောင်းမှန်အကြောင်းပြောတဲ့ဝကြအဲ့ဒီမှာဆိုရင် can ရဲ့ပုံစံကဘယ်လိုလာမလဲစာကြောင်းတစ်ကြောင်းမှာ subject လာမယ် can plus နောက်တစ်ခုက verb infinitive infinitive ဆိုတာကကြတော့ verb ရဲ့အခြေခံပုံစံပေါ့ verb infinitive လို့ပြောလိုက်ရင်ဥမာ to ရဲ့နောက်မှာလဲ verb infinitive တွဲတယ် verb infinitive လို့ပြောလိုက်ရင် verb infinitive ကိုအရှေ့က subject နဲ့ပတ်သက်ပြီးတော့မှသူကအနည်းများညှိစရာတွေ SES INES တွေထည့်စရာမလိုသူ့ကိုမူလအတိုင်းပဲရေးရတာဒီလိုဘတ်မျိုးကို verb infinitive လို့ခေါ်ပါတယ်ဒါဆိုရင် affirmative ရဲ့ပုံ infinitive ပေါ့နော် verb infinitive လို့ခေါ်ပါတယ်ဒါဆိုရင် can ရဲ့ affirmative ပုံစံမှာဆိုရင် subject လာမယ် can verb infinitive လာမယ်နောက်တစ်ခုက negative negative ကကြတော့အငင်းဝက်ကြပါเนาะအငင်းဝက်ကြမှာဆိုရင်တော့ not လေးထည့်လိုက်အောင်ပါပဲ subject plus cannot သို့မဟုတ် can't can possibility can ရယ် by infinitive ရယ်လာပါမယ်နောက်ပုံစံတစ်ခုကတော့ interrogative interrogative ကကြတော့မေးခွန်းဝက်ကြပေါ့မေးခွန်းဝက်ကြကတော့ဒီ modal verb ဖြစ်တဲ့ can လေးကိုရှေ့ကိုထုတ်လိုက်အောင်ပါပဲ can subject by infinitive ပေါ့နော်နောက်မှာတော့ question mark ထည့်မယ်ဒါလေးကတော့ can ရဲ့အသုံးပြုတဲ့ form ပုံစံလေးပါအဲ့ဆိုသူ့ရဲ့အသုံးပြုပုံနဲ့ example လေးတွေကိုကြည့်ရအောင် can ကိုပမာ3လဲပေါ့ can is you can ကို3နဲ့ number 1 to ask for တောင်းခံမှု and give ပေးဖို့ permission ခွင့်ပြုချက်အဲ့တော့ခွင့်ပြုချက်တောင်းခံမှုရယ်ခွင့်ပြုချက်ပေးဖို့ရယ်သုံးမယ်ဥပမာပြောရမယ်ဆိုရင် can I take your umbrella ငါမင်းရဲ့ ठी ကိုယူလို့ယူနိုင်မလားယူလို့ရမလားပေါ့နော် number 2 do express physical ability express for ပြရန် physical ability ဆိုတာကိုယ်ကာယစွမ်းရည်ကိုယ်ကာယစွမ်းရည်ကိုဖော်ပြဖို့ရန်လဲသုံးတယ်ဥမာလုံနိုင်တယ်ပေါ့ he can lift သူမနိုင်တယ် that heavy box အဲ့ဒီလေးတဲ့တစ်တာယူသူမနိုင်တယ်ဒါကိုယ်ကာယဆိုင် physical ability ပေါ့နော်လေးတဲ့တစ်တာယူမနိုင်တာ physical ability okay number 3 to express for ပြရန် and acquire skill acquire ဒီရပြီးသားရှိပြီးသားတက်ပြီးသားပေါ့เนาะတက်ပြီးသား skill အရေးသွေးကိုဖော်ပြတဲ့နေရာမှာလဲသုံးနိုင်ပါတယ် Mala can play the piano very well Mala က can play တီးနိုင်တယ် the piano စနေရတီးနိုင်တယ် very well စနေရကိုကောင်းစွာတီးနိုင်တယ်ဒါသူ့ရဲ့ဒီစနေရတက်ပြီးသားပေါ့เนาะသူ့ရဲ့ quality skill ပေါ့ okay number 4 to express possibility အတူဖြစ်နိုင်ရှိပေါ့နော်ဖြစ်နိုင်ရရှိတာကိုလည်းဖြစ်နိုင်ရရှိတာကိုဖော်ပြရနေမှာလဲသုံးတယ် example ကြည့်မယ်ဆိုရင် I'm sure ငါသိကြတယ် the solution to the problem can be found ပုံစံ sorry the solution to the problem ဒီပြဿနာရဲ့အဖြေရှင်းချက်ဒီမှာတော့ပုံစံရဲ့ပေါ့နော်ဒီပုံစံရဲ့အဖြေကို can be found တွေ့နိုင်မယ်လို့ငါသိကြတယ်ပေါ့ဒါကတော့ can ရဲ့အသုံးပြုတဲ့ပုံစံနဲ့အသုံးပြုတဲ့ပုံစံနဲ့ဥပမာလေးတွေပေါ့အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာ should ရဲ့ form လေးလည်းကြည့်အောင် should ရဲ့ form ကလည်းအတိုင်းပဲ share can တဲ့ပုံစံအတူတူပါပဲသူကလည်း affirmative ပုံစံသုံးမယ် affirmative မှာဆိုရင် subject should verb infinitive လာမယ် negative အငင်းမှာဆိုရင် subject လာမယ် should not လာမယ်ဒါမှမဟုတ် shouldn't ပေါ့နော်သူရဲ့ short form လေးက shouldn't လာမယ်နောက်က verb infinitive လာနောက်တစ်ခုက interrogative အမေးဝကြမှာဆိုရင် should ကိုရှေ့ထုတ်လိုက်မယ် should subject verb infinitive လာမယ်ပေါ့ဒီပုံစံလေးပါအဲ့ဒါ should ကိုဘယ်လိုသုံးလဲ should is you should ကိုသုံးတယ် number 1 when we think ကျွန်တော်တို့ထင်တဲ့အခါပေါ့ the action နော် action လှုပ်ရှားမှုက is necessary လှုပ်ရှားမှုလိုအပ်တဲ့အခါလှုပ်ရှားမှုလိုတယ်လို့ကျွန်တော်တို့ထင်တဲ့အခါဒါမှမဟုတ်ရင် when we think ကျွန်တော်တို့ထင်တဲ့အခါ it is a fact အဲ့ဒါကဖြစ်ရမှတခုအဖြစ်ပြက်တခုလို့ထင်တဲ့အခါမှာကျွန်တော်တို့ should ကိုသုံးတယ်။ဥပမာဆိုရင်ဒီမှာ conversation လေးတခုရှိတယ်။ animal A ပေါ့နော် A ကပြောတယ် I never eat breakfast ကျွန်တော်ဘယ်တော့မှငါဘယ်တော့မှမနက်စာမစားဘူး။ animal B ကပြန်ပြောတယ်။ you should eat မင်းစားတဲ့နဲ့ဘောနခုနကသူက A ကမနက်စာမစားဘူးငါဘယ်တော့မှမစားဘူးဆိုလို့ B ကနေပြီးတော့မှနော်လိုအပ်တယ်ထင်လို့ဒါကwhen we think the action is necessary ပေါ့
အဲ့ဒီလှုပ်ဆောင်မှုလိုအပ်တဲ့ထင်လို့ပြန်ပြောရတဲ့ဘော you should eat မင်းစားတဲ့နေ breakfast မနေ့စာကို complete နော်ပြည့်ပြည့်စုံစုံ with brain food အုံနောက်ကိုနော်အုံနောက်ကောင်းစေတဲ့အစားအစာတွေပေါ့ဥပမာဆိုရင်အုံနောက်ကောင်းစေအုံနောက်ကိုခွန်အားဖြစ်စေတဲ့အစားအစာမျိုး ဥပမာ like ကဲ့သို့သော whole grain whole grain ဆိုတာဂျုံစပါးတို့ဒီပေါ့နော်အဲမူရောစပါးတို့အဲအစေအစံ အဲ့လိုမျိုးတွေပေါ့နော်အုံနောက်ကိုအားဖြစ်စေတဲ့ဟာတွေ now dairy နှုတ်ထွက်ပစ္စည်းတွေတမှ or fruit အသီးတွေမင်းစားတဲ့မှာလေအဲဒါကကြတော့အရှင်လှုပ်ဆောင်မှုလိုအပ်တယ်လို့ပြောတာပေါ့နော်နံပါတ် 2 နံပါတ် 2 ကတွေ့ express ဖော်ပြဖို့ရန် obligation obligation ဆိုတာကတာဝန်ရှိမှုတာဝန်ရှိမှုကိုဖော်ပြရင်ရဲ့နောက်တစ်ခု adversability အကြံပြုတာပေါ့နော်ဟာလှုပ်တဲ့နယ်လှုပ်တဲ့နယ်လို့အကြံပြုတာမျိုးတွေဆိုရင်လဲသုံးပါတယ်တဲ့ Nama ASML You should get up early to study for your exam. You should get up early means so tatin nebo. To study lila way and for your exam means some way the subject po means so tatin. Daga obligation da dawn shimu bura samwe people dwe lila ame. I lila would dwe so tatin should get up. No? Daga obligation bura. Okay, nama B. You should work hard, man. A little juice hard, then. If you want to get distinction, man, want to get yajin, distinction, konu yajin, man. A little juice hard, then. Massage juice hard, jet, then. But taga jaro, adversability, but not da jaro, a jambura, but not adversability. As in a ma ega obligation. Obligation, tikonga, tawon shira, biora, nama bia jaro, adversability, but not, oh, a jambira, biora. Okay, aragaro, now. Should ပေါ့ no? နောက်တစ်ခုကတော့ must must ရဲ့ပုံစံလေးကြီးမယ်ဆိုရင်ကြတော့ဒီမှာ must မှာလည်းအဲ့လိုပဲ affirmative ရှိမယ် subject ရဲ့ must ရဲ့ verb infinitive ရှိမယ် နောက်တစ်ခု negative မှာလည်းအဲ့လိုပဲ subject ရှိမယ် must not နောက်တစ်ခု mustn't နောက် verb infinitive ရှိမယ် နောက်တစ်ခု interrogative အမေးဝက်ကျရှိမယ် အမေးဝက်ကျမှာဆိုလဲ must ကိုရှေ့ထုတ်လိုက်မယ်ပေါ့ no? အဲ့ဒါဆိုရင်တော့အမေးဝက်ကျဖြစ်သွားမယ် ပြီးရင် subject လာမယ် ပြီးရင် verb infinitive လာမယ် As a mass here, Dima, use an example little GR. Message you, mass go down there. Number one, Balloonia ma down there to talk about Bioyam. Necessity. Lu a church on Bioyam, Lu a mujang, Lu a church on Bioyam down there. Now obligation. Down shimu in the present. Leshima, one, leshima. Down shirari. Naka lu a dari to a chong Bioyakama down there. Examine in a Biomaswing. You must arrive. Me, Yawyamebo. 2 hours. Nanai. Before night before your flight mean laying a trucking but no means emailing a trucking nanai po saw you out in a water day around nanai saw you my lame talking and I saw you my lupura number two to talk about a negative consequence talk about your way a negative consequence magaune suju အကြောင်းပြောတဲ့အခါပေါ့နော်အဲတကူကူလှုပ်လိုက်တယ်အဲ့တကူလှုပ်လို့မကောင်းတဲ့ဆိုးကျိုးတစ်ခုဖြစ်လာမယ်ဒါမျိုးအကြောင်းကိုပြောတဲ့အခါမှာလဲ mask ကိုသုံးမယ်ပေါ့နော်အဲ you must nourish အဟာရပြည့်အောင်လုပ်သင့်တယ်အဟာရပြေဝသင့်တယ် you are saying မင်းကိုယ်တိုင်အဟာရပြေဝအောင်လုပ်သင့်တယ်ခွားရှိအောင်လုပ်သင့်တယ်ပေါ့နော် emotionally စိတ်ခံစားမှုဆိုင်ရာ as well as ပြီးတော့ physically and mentally physically ရုပ်ပိုင်းဆိုင်ရာနဲ့ mentally စိတ်ပိုင်းဆိုင်ရာကိုလည်းခွာရှိအောင်လုပ်တဲ့ခံစားမှုပိုင်းဆိုင်ရာကိုလည်းအာဟာရပြည့်အောင်ခွန်အားပြည့်အောင်လုပ်တဲ့ဥမာကိုယ်ကရုပ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာကိုပဲခွန်အားရှိအောင်ဟိုပါဘောနော်ကြံ့ခိုင်အောင်ကြံ့မအောင်လုပ်ယုံတာမကပဲနဲ့ mentally စိတ်ပိုင်းဆိုင်ရာလည်းကောင်းမွန်လုပ်ရမယ်ပြီးတော့ခံစားချက်ပိုင်းဆိုင်ရာပေါ့နော်အားငယ်နေတာရဲ့ညူးငယ်နေတာရဲ့လို့မရှိအောင်ခံစားချက်ပိုင်းဆိုင်ရာကိုလည်းခွန်အားပြည့်အောင်လုပ်ရမယ်တဲ့ အဲ့လိုမှ မဟုတ်ရင် all as အဲ့လိုမှ မဟုတ်ရင် you will get sick meaning မကောင်းဖြစ်လိမ့်မယ်ပေါ့ okay number 3 အဲ့တော့ခုနက number 2 ကပြောတာက အဲ့လိုမှ မဟုတ်ရင် နေ မကောင်းဖြစ်လိမ့်မယ် မကောင်းတဲ့ negative consequence ကြီးဖြစ်လာမှာဆိုလို့ သူက ဒါက ပြောတဲ့တဲ့ပေါ့ number 3 mustn plus infinitive is mustn plus infinitive ကိုတော့ is တုံးတယ် to talk about ပြောတဲ့အခါမှာ prohibition တိုင်းချက်အကြောင်းပြောမယ် ဒါမှမဟုတ် something that is not allowed ပေါ့နော်ခွင့်မပြုထားတဲ့အရာတွေအကြောင်းပြောမယ်အဲ့ဒါမျိုးဆိုရင်တော့ mustn't not ထည့်သုံးပါတယ်တဲ့ အဲ့တော့ example ပြောမယ်ဆိုရင် you mustn't enter the meeting room you mustn't enter mean မဝင်သင့်ဘူး the meeting room အစည်းအဝေးခန်းထဲကို without permission ခွင့်ပြုချက်မရှိဘဲမဝင်သင့်ဘူး
အဲဒါကတားမြစ်တာအဲတားမြစ်တာတွေအဲခွင့်မပြုတဲ့နေရာတွေဆိုလို့ရှိရင် mask ကို mask no ကိုသုံးမယ် mask ပေါ့နော် mask ကိုသုံးမယ်ပေါ့ဒါကတော့ can ရယ် should ရယ် mask ရယ်သူတို့ရယ် form ရယ် use ရယ် example လေးတွေဖြစ်တယ်အဲဆိုလို့ရှိရင်သူတို့ဒီမှာပေးထားတဲ့ exercise လေးတွေကိုကျွန်တော်တစ်ချက်ကြည့်အောင်နံပါတ် A ပေးထားနံပါတ် A မှာကျတော့ fill ဖြည့်ပါ each blank ကွက်လက်တစ်ခုစီကိုဖြည့်ပါပါနော် with an appropriate model ပါတင့်တော်တဲ့ model ပါတစ်ခုဖြည့်ပါ must လား can လား should လားပေါ့နော်အဲဆိုရင်ကျွန်တော်နံပါတ်1ကိုကြည့်အောင်နံပါတ်1မှာဆိုရင်ဘာပေးထားလဲ all applicants applicant ဆိုတာရှောက်ထားသူများပေါ့ရှောက်ထားသူအားလုံးဟာဟမ်ရှောက်ထားသူအားလုံးဟာဝင်ခွင့်ပဲဖြစ်ဖြစ်အလုပ်ပဲဖြစ်ဖြစ်အကုန်လုံးပေါ့နော် applicant ရှောက်ထားသူအားလုံးက blank take an entrance examination take ဆိုတာဒီနေရာမှာတော့ဖြေတာပေါ့နော် entrance examination ဝင်ခွင့်စာမေးပွဲကိုဖြေရမယ်အဲ့တော့ဖြေရမယ်လားဖြေသင့်နေလားဖြေနိုင်တယ်လားဒါဆိုလို့အဲ့ဒါကိုစဉ်းစားရမှာအဲ့တော့ဒီကွက်လက်ကိုစဉ်းစားရတဲ့နေရာမှာကျွန်တော်က entrance examination ဒီဝင်ခွင့်စာမေးပွဲကိုဟိုဖြေသင့်တယ်မဖြေလဲရတယ်ဆိုရင် should ဗျာဖြေနိုင်တယ်ဆိုရင်တော့ can ပေါ့မဖြစ်မနေဖြေရမယ်ဆိုရင် must အဲ့လိုစာကြောင်းကိုအဲ့လိုစဉ်းစားရပါတယ်အဲ့ဆိုရင်ဒီကောင်ကတော့တေကြတယ်လေရှောက်မှတော့ဒီစာမွဲကိုမဖြစ်မနေဖြေကိုဖြေရမယ်အဲ့ဒါဆိုတော့ဒီမှာ can လည်းမဖြစ်နိုင်ဘူး should လည်းမဖြစ်နိုင်ဘူးမဖြစ်မနေလို့ရမယ်ဆိုရင်တော့ဘာကိုသုံးမလဲ must ကိုသုံးမယ်ဒါဆိုရင်သူ့ရဲ့အဖြေက must ဖြစ်ပါတယ်လက်ရှိမှာလို့ဖို့လို့ကိုလို့နေတာပေါ့နော် okay number 2 blank you ride a motorcycle အဲ့ဒီမှာ question form ဒီမှာ interrogative form ပေါ့နော် you ride a motorcycle အဲ့မှာထည့်ကြည့်မယ်မင်းစံ motorcycle စီးကိုစီးရမယ်ဆိုရင် must ထည့်ရမှာစီးတင်တယ်ဆိုရင် should ထည့်ရမှာစီးနိုင်တလားဆိုရင်တော့ can ထည့်ရမှာအဲ့တော့စီးနိုင်တလားလို့ဒီမှာဒါကကိုယ်ကာယဆိုင်ရာပေါ့နော် physical နော် physical ဘိုင်းပါမယ်အဲ့လိုကိုယ်ကာယဆိုင်ရာကိုယ်ကလှုပ်ထားတဲ့ဟာလေဆိုရင်ဒီမှာ can အဖြေက can ဖြစ်မယ် should လည်းမဖြစ်နိုင်ဘူး must လည်းမဖြစ်နိုင်ဘူးပေါ့နော်အဖြေက can နံပါတ် 3 you look pale and seeming ပုံစံကြည့်ရတာ pale and ဆဲဖြောတော့ပြီးတော့ဖျားနေပုံရတယ် you blank go to go and see the doctor မင်းဆရာဝန်နဲ့သွားတွေ့တင်သလားတွေ့နိုင်သလားတွေ့ရမယ်လို့ပြောချင်တာလားအဲ့မဲ့ပုံစံကြည့်ရဖျားနေပုံရတယ်မင်းသွားပြီးတော့တွေ့တင်တယ်ပေါ့နော်မတွေ့နိုင်တယ်မဟုတ်ဘူးတွေ့နိုင်တယ်ဆိုရင်ကိုကတခုခုတိုင်မြင်ချင်းလာတွေ့နိုင်တယ်မတွေ့လဲရတယ်အဲ့လိုသဘောဖြစ်သွားမယ်တွေ့သွားကိုသွားမယ်ဆိုတော့လည်းမဟုတ်သေးပါဒါအတင်းချက်ခိုင်းနေတယ်ပေါ့ပေါ့သွားတင်တယ်ဒါအကြံပေးတာပေါ့နော် advisability ဖြစ်မယ်ဒါဆိုရင်ဒီကောင်က should ဖြစ်မယ် okay number 4 the other so this generation ဒီ generation ဆိုတာမျိုးဆက်ဒီမျိုးဆက်ရဲ့အသက်ကြီးတဲ့သူတွေအသက်ကြီးဝါကြီးတွေက blank teach တင်ပေးရမယ်တဲ့ children ကလေးတွေကို to be polite ယဉ်ကျေးဖို့ရန်အဲ့တော့တင်နိုင်တာလားတင်တင်တာလားတင်ကိုတင်ရမှာလားပေါ့ဆိုတော့မတင်လဲရတယ်ဒါပေမဲ့တင်တင်တယ်ဒီကောင်ကကြတော့အကြံပေးရတယ်ပေါ့တင်ကိုမတင်မနေမဖြစ်မနေတင်ရမှာတော့မဟုတ်တင်တင်တယ်ပေါ့နော်ဒီလိုစာသားမျိုးဆိုရင်တော့ကျွန်တော်တို့ should ကိုပဲသုံးတင်ပါတယ်အဲ့ should ပေါ့နော် okay number 5 number 5က you blend not smoking public area ဒါတော့ကြည့်လိုက် you mean ah not smoke ဆလိမ်မတောက်ရအောင် in public area ဒီအများပြည်သူဆိုင်ရာနေရာတွေမှာဆလိမ်မဆလိမ်တောက်နော်ခံကတော့လုံးဝမဖြစ်နိုင်ဘူးအဲ့တော့ mask နဲ့ show ဆလိမ်မတောက်သင့်ဘူးလားဟုတ်မတောက်သင့်ဘူးဆိုရင်တောက်ချင်လည်းရတယ်ဆိုတဲ့သဘောဖြစ်သွားအဲ့တော့လုံးဝကိုမတောက်ရအောင်ဒီကောင်တားမြစ်တဲ့သဘောဖြစ်သွားဒီကောင် prohibition နဲ့မှာဂျုံဝင်နေ there was something that's not allowed ပေါ့နော်ခွင့်မပြုထားတဲ့အချိန်မှာပါတယ်သူ့ရဲ့အဖြေကတော့ mask ပေါ့ okay ဒါ now next one number 6ဆက်ကြည့်အောင်ဗျာ the police have done as much as they planned to find the missing baby the police ရဲတွေကဒီမှာဆိုရင်တစ်ချက်မှတ်เสียရှိတာ police PLC police ကဒီကောင်ကအနေကင်းလဲ police ပဲအများကင်းလဲ police ပါပဲဒီမှာ PLC တဲ့လို့ထည့်เสียမလို့ပါဘူးเนาะ police အနေကင်းများအောင်ထားပါပဲ the police have done ရဲတွေကလှုပ်ခဲ့တယ်ပေါ့เนาะ as much as I mean they blank သူတို့များများဘယ်လောက်များများလဲ blank to find Cheyenne the missing boy missing ဆိုတာပျောက်နေတော့ missing ကနှစ်မျိုးရှိတာ miss မှာသူကပျောက်တာပျောက်ဆုံးတာတို့မနောက်တစ်ခုကလွမ်းတာပေါ့နော်ဒီမှာတော့လွမ်းနေတော့ပြန်လို့မရဘူးပျောက်နေတော့ပျောက်နေတော့ကောင်လေးကိုရှာဖို့သူတို့ဒီနော်ဟိုတင်းတဲ့လောက်လား
လုပ်ရမယ်လားလုပ်နိုင်တယ်လားဆိုအဲ့ဒီညမှာတော့လူလုပ်နိုင်သလောက်ဆိုတဲ့အဓိပ္ပာယ်မျိုးဖြစ်တယ်ဒါကြောင့်မလို့ဒီညမှာတော့ဗာထည့်ရမယ်ဆိုရင် can ထည့်ရပါတယ် Okay number 7 students plan not leave the examination hall without permission ကျောင်းသားတွေက not leave မထွက်ရဘူး the examination စာမဝဲခန်းထဲကနေ hall ပေါ့နော် hall hall ခန်းထဲကနေစာမဝဲခန်းထဲကနေ without permission ခွင့်ပြုချက်မရှိပဲဒီမှာဆိုရင် can လား should လား must လားစဉ်းစားရမယ် can တော့မဖြစ်နိုင်ဘူးနော် should should ဆိုရင်တော့ရင်မဖြစ်သွားမလဲခွင့်ပြုချက်မရှိပဲမထွက်သင့်ဘူးဖြစ်သွားမထွက်သင့်ဘူးဆိုတဲ့အဓိပ္ပာယ်ကထွက်ရင်လည်းရတယ်ပေါ့အဲ့ဒါဒီကောင်ကလုံးဝတားမြစ်ထားတာမထွက်ရဘူးမထွက်ထွက်ကိုမထွက်ရဘူးအဲ့ဆိုရင်ဒီကောင်ရဲ့အဖြေက must okay number 8 number 8က although she is young သူမငယ်ရွယ်တော့လဲ she blank speak three languages ဘာသာစကား3ခုကိုအဲဒီမှာဒါတက်ပြီးသားနော်တက်ပြီးသားအရေးတွေပြောနိုင်ပြီးသားဘာသာစကားသုံးပြောနိုင်ပြီးသားဆိုရင်ဒါတော့ရှင်းတယ်နော်သူ့ရဲ့ skill အဲ့ဆိုရင် can okay number 9 all passengers blank wear seat belts when they are in a car or plane အဲ့ passenger ခီးတယ်တွေရောရော blank wear ဝတ်ရမယ်ဘာနော်ဝတ်နိုင်တယ်လားဝတ်သင့်တယ်လားမဖြစ်မနေဝတ်ရမှာလား seat belt ခပတ်တွေပေါ့နော်ထိုင်ကုန်ခပတ်တွေ when they are in a car ကားထဲမှာရောက်နေတဲ့အခါ or plane လေယာဉ်မြန်ထဲမှာရှိတဲ့အခါ or ခပတ်တွေအဲ့တော့ can သုံးမှဆိုဝတ်နိုင်တယ်နော်ပတ်တဲ့ပတ်နိုင်တယ်ပေါ့မပတ်လည်းရတယ် should ဆိုလည်းပတ်တဲ့နဲ့မပတ်ဖက်ဒီတိုင်းထိုင်နေလည်းဘာမှမဖြစ်ဘူးဒါမှမဟုတ်ဒီတိုင်းထိုင်နေဘာဖြစ်မလဲမတော်စား SC နေပါဖြစ်တဲ့အခါမှာသူတို့ရဲ့ရလာကတော့မကောင်းနိုင်ဘူးလေအဲ့အကြောင်းမလို့ဒါကဘာလဲဘာထဲမှာအကျုံးဝင်လဲဆိုရင်ဒီနော် negative consequence နဲ့မှာသွားအကျုံးဝင်တဲ့အတွက်ကြောင့်မလို့ဒီနေရာမှာဆိုရင်သူ့ရဲ့အဖြေက must okay number 10 if you are disturbed disturbed ဆိုတာနောက်နောက်ရှက်တာပေါ့ဒီမှာ you are disturbed ဆိုတော့ဒီမှာ passive voice သုံးထားတယ်အဲ့ဆိုရင် you are disturbed မင်းနောက်ရှက်ခံရရင် by this ringtone ဒီဖုန်း ringtone က ringtone ပေါ့နော်ဒီဖုန်းမြည်တံကမင်းအတွက်အနောက်ရှက်ဖြစ်တယ်ဆိုရင် you black ချင်းအဲ့ဒါကိုပြောင်းနိုင်တယ်เนาะဒါဆိုတော့ဒါကဘယ်ထဲသွားဝင်လဲအကြံပေးတဲ့ advisability ရဲ့သွားဝင်နေအကြံပေးတဲ့သဘောဖြစ်တဲ့ကြောင့်မို့လို့ဒီမှာဆိုရင် can လည်းမဟုတ်ဘူး must လည်းမဟုတ်ဘူးဒီနေရာမှာတော့ should ကိုသုံးသင့်ပါတယ်ဒါဆိုရင်သူ့ရဲ့အဖြေက should ပေါ့နော် okay ဒါကတော့ grade 12ရဲ့ unit unit 1ရဲ့က modal auxiliary ဖြစ်တဲ့ can ရဲ့ should ရဲ့ must ရဲ့သုံးလုံးအကြောင်းကိုရှင်းခဲ့တာဖြစ်ပါတယ်နောက်သင်ခန်းစာမှာနောက်သူရဲ့ကိုယ်ပိုင်ဆက်နက်လေးနဲ့မတ်ရဲ့ခံရရွှေရကိုရေးခိုင်းတာလေးရှိပါတယ်။အဲနောက်တင်ကန်းစာမှာတစ်ချက်ပြန်ကြည့်ပါမယ်။အားလုံးကိုကျေးဇူးတင်ပါတယ်။